ကျွန်တော်အများကြီးဒီ network ကမှဒီလိုမျိုး network ဒီဆောက်ထားမှမှအဆင်ပြေတယ်ဆိုတော့ဒါကဟိုဟာလို့ရတာ data တွေအများကြီးလိုတာပေါ့နော် okay အဲ့အကျောင်းလေးရပြီဒီမှာကျွန်တော်ကနာ place data set with the play store and post တော့ဒါအမီဝါလေးပြကျွန်တော်လုပ်ရတဲ့ဥစ္စာရှိတယ်မြန်မာ analog language တွေနဲ့ we did ဘယ်လိုမှာဘယ်လိုမျိုးရှိရကျွန်တော်ဥစ္စာရှိတယ်မနာပေး movie database ရှိမယ်အဲတို့ book တွေ data set တွေရှိတယ်အာပြီးသွားလို့ရှိရင် log တွေ log တွေ set တွေရှိတယ် reference ဘယ်အားဖြင့်ဘယ်တော့စီရင်ထုံးနေတဲ့ပတ်သက်တဲ့ဥစ္စာတွေဒါတော့ပုံမှန်ဘယ်လောက်ဒါဟိုဟိုအာအမှုနဲ့ဘယ်လောက်ဆိုးတယ်လို့ပါလို့အဲဒီဥစ္စာတွေရှိတယ်မြန်မာဘာလို့ပဲ data တွေကျွန်တော်တို့မှာတချို့ဥစ္စာတွေရှိနေတယ်မြန်မာ noun data set တွေရှိတယ်တဘောသားဒီမှာပြင်ကလေးတွေရှိတယ်တဘောသားရဲ့သူ့ရဲ့ဘောလေးရဲ့သူ့ရဲ့ဖျားသမားကိုခေါ်ပါတော့ဖျားသမားလေးရဲ့ဥစ္စာတွေရှိတယ်အာမြန်မာ fish တွေကမြန်မာမှာရှိတဲ့မျိုးရင်းငါးမျိုးရင်းလို့နော်ဟိုမှတ်မျိုးရင်းလို့မျိုးတို့ဘုရားဆို literature database ဆိုခုနအာ human database ဆိုတော့ကျွန်တော်တို့ဒါတွေကိုကြိုးစားပြီးလုပ်နေကြတယ်ဟောအဲ့ဒါကကျွန်တော်ပြောခဲ့တာကလုပ်ပြီးတာလည်းမဟုတ်ဘူးကျွန်တော်ပြောလုပ်နေတာလည်းမဟုတ်ဘူးတချို့တွေလည်းလုပ်ပြီးတာလည်းရှိတယ်အများကြီးကျွန်တော်တို့လုပ်နေကြတယ်ဆိုတဲ့ဥစ္စာပြောတာပါ data set တွေကိုကျွန်တော်တို့ okay အဲ့တော့ဒီဥစ္စာလုပ်တာကလွယ်လားဆိုတော့အဲ့အဲ့ဒီဥစ္စာက ebook လုပ်တာလားမဟုတ်ဘူး ebook လုပ်တဲ့ဆိုတဲ့ဥစ္စာကကျွန်တော်ဘာမှလို့မတက်ဘူးဘာမှမတက်တဲ့ခလေးကိုသင်လို့ရ ebook လုပ်တာလွယ်လွယ်လေးရကျွန်တော်လုပ်တဲ့လုပ်ငန်းက ebook လုပ်တာမဟုတ်ဘူးအဲ့ဒီဟို ebook processing မဟုတ်ဘူးကျွန်တော်က data ကို report ကိုပြဖို့အတွက်ပဲကျွန်တော်ဒီဟိုဒီ data ကထားရဒီစာအုပ်ဒီစာအုပ်မှာပါခဲ့ကျွန်တော်အဲ့ဒီအမျိုးကိုဘာမှမပြောဘူးအဲ့ဒီအမျိုးလေးပဲပြောမှာရောအဲ့ဒီစာမျက်နှာကိုဖတ်ကြည့်အဲ့ဒီစာမျက်နှာဒီလေဒီလောက်လေးတစ်ခုပဲပြကျန်တဲ့ဥစ္စာလို့ပြစာအုပ်ပုံပေါ်ကိုတော့လို့ဖတ်ကျွန်တော်တို့မလုပ်အဲ့ဒါကဗန်ကတကယ်တော့အဲ့ဒါကိုသုံးကြည့်ဆိုတဲ့အချိန်မှာတော့ data ကိုလုပ်ကြပြီစာရက်တစ်ရက်ကိုကူးတယ်နော် scan ဖတ်တယ်အဲ့ဒီ data ရဲ့ခုနလိုကျွန်တော်တို့လိုအပ်တဲ့ information ကိုကုပ်လုပ်တာကအရင်အချိန်ကြီးရဆိုတော့ဒါက digital အခုဒါကတော့ open data ကိုမရှိရတဲ့အတွက်အစအနေဆုံးကျွန်တော်တို့ပြန်လုပ်ကြအားလုံးကကျွန်တော်တို့ဝိုင်းလုပ်ကြမယ်ဒါပေမဲ့ကလည်း push လုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ခေါတော်များဟိုအစင်းနဲ့တုံးပြီးတော့ application တွေထွက်လာရတဲ့အစင်းမှာကျွန်တော်တို့လုပ်နေရတဲ့ဥစ္စာဖြစ်နေတာပေါ့နော်ဆိုတော့ဒီ data နဲ့ပတ်သက်တဲ့ဥစ္စာကိုကျွန်တော်တို့အနေနဲ့ဒီ ID နဲ့ပတ်သက်တဲ့ area လူငယ်တွေရောလုပ်နေတဲ့လူတွေရောကျွန်တော်စိတ်ဝင်စားနေခြင်းနဲ့အဲ့ data ကပြီးတော့ data ကိုအော်လုံးပေါ်မှာတွေ့နေရတဲ့ဥစ္စာကိုစာအုပ်တော့တွေ့နေရဥစ္စာချက်ချင်းယူသုံးတဲ့ဥစ္စာမဟုတ်ဘူးသုံးလို့လည်းမရဘူး data ကိုပြန်ပြီး classify လုပ်တယ်ပြီးသွားလို့ရှိရင် structure လုပ်တဲ့အထဲထဲမှာအစစ်လောများစွာနဲ့အချိန်များစွာပေးရအဲ့တော့အဲ့ဒီဥစ္စာကိုကျွန်တော်တို့ push လုပ်ခြင်းနဲ့ open data ဖြစ်ဖို့ company တွေရတယ်ဆိုလည်းဥပမာကျွန်တော်တို့ application တစ်ခုရေးခြင်းနဲ့ဟိုတော့ဝန်ရံလားသူကျွန်တော်ကလာပြောတယ်အဲ့တော့ဝန်ရံလို့မှရှိတယ်ဘာမှမဟုတ်ပြန်တော့အားလို့ကျွန်တော်တို့ရတော့တော့ပြပြတတ်ကြပါလားမိဘ application တွေမှာဟောက်ပြီးမြန်မာနိုင်ငံမှာ ADN set တွေလုပ်နေရတဲ့ဥစ္စာလိုက်စာဒီ ADN set location တွေတင်ထားပါတော့တင်ထားတော့ပြထားတဲ့ဒီကလည်းခုနကကျွန်တော်ရောမီဥပိုးလိုက်လဲနဲ့ဟိုဥပိုးကြလဲလိုက်စာရောဒီဥပိုးလိုက်လဲနဲ့ဥပိုးကြလဲကျွန်တော်ပါအဲ့တော့တကယ်လို့ data ကကျွန်တော် application လောက်ရတယ်သူ့ရဲ့ ADN ဆိုတော့ကျွန်တော်6နှစ်လောက်ပြောစမှာတော့6နှစ်လောက်ပြောစမှာတော့ဘယ်တော့တော့ပြောမလဲရတော့ဒါရေပလီလာတာကြည့်ပါ။ဟောကိုညီလင်းဆက်ပြောတဲ့ဟာတပေါင်းခွဲနဲ့မဝယ်ပဲသူစီက CD လေးကြောင်းလိုက်ရင်ကျွန်တော်ပို့ပြီးလုပ်ဖြစ်မယ်လို့ကျွန်တော်ထင်တယ်။ကိုရာမီ